number system lady number system တစ်ခုကနေတစ်ခုကိုပြောင်းတာ base တစ်ခုကနေတစ်ခုကိုပြောင်းတဲ့အပိုင်းလေးတွေဒီနေ့ဆက်ပြီးတော့ဆွေးနွေးကြည့်အောင်အဲ့တော့ဆရာတို့အနေနဲ့ပထမဆုံး decimal system မှာဆရာတို့ရည်တွက်တာတွေပြုလုပ်ခဲ့ပြီးပါပြီနောက်တစ်ခုကbinary system အကြောင်းလေးပြောခဲ့ပြီးပါတယ်အဲ့တော့ဒီနှစ်ခုကိုနှိုင်းယှဉ်ပြီးတော့ကြည့်အောင် decimal system မှာ0ကနေ9အထိခဏန်းလေးတွေကိုအချိန်ချင်းသုံးပြီးတော့ဟလာဘယ်လိုရည်တွက်မှုမျိုးမဆိုဘယ်တော့ခဏန်းမဆိုရည်တွက်နိုင်တယ် binary ကတော့0နဲ့1ကိုပဲသုံးပြီးတော့ဒီကောင်ကဘယ်လိုခဏန်းမဆိုရည်တွက်ဖို့ကြိုးစားတယ်အဲ့တော့0ကနေ9အထိပဲရှိတဲ့system မှာ9ပြည့်သွားလို့ရှိရင်အဲ့ပြည့်တဲ့အချိန်ရည်အတွက်ကိုမှတ်ပြီးတော့0ကနေပြန်စရတယ် binary မှာလည်းဘယ်လိုဖြစ်မလဲဆိုတာကိုကြည့်ရအောင်အဲ့တော့ binary system မှာဆိုလို့ရှိရင်ဆရာတို့က0ကနေစမယ်အဲ့တော့0 1ပြီးသွားရင်သူအကြီးဆုံးကောင်ပြည့်သွားရင်ပြည့်တဲ့ frequency ကိုမှတ်မယ်0ကနေပြန်စမယ်ပြီးရင်တစ်ခုထပ်တိုးမယ်1ဖြစ်သွားမယ်အဲ့ဒါပြီးသွားလို့ရှိရင်နှစ်ခုလုံးကပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်ရှေ့မှာတစ်ခုတိုးလာမယ်နောက်သူကတစ်ခုစီတိုးမယ်ဒီလိုဖြစ်မယ်1ဖြစ်မယ်အဲ့ဒါပြီးလို့ရှိရင်ရှေ့ကိုတစ်ခုတိုးမယ်ဒီနည်းနဲ့အဆုံးအစမရှိရည်တွက်သွားတာပဲဖြစ်တယ်အဲ့တော့ decimal system နဲ့ရှင်းကြည့်မယ်ဆိုလို့ရှိရင် decimal system မှာ0က0ပဲ1က1ပဲ10က2 11က3 4 5 6 7 8အဲ့တော့ဟုတ်လားမဟုတ်လား check လုပ်ကြည့်အောင်အဲ့တော့ check လုပ်ကြည့်မယ်ဆိုလို့ရှိရင်ထားပါတော့ဒီကဏ္ဍကို check လုပ်ကြည့်အောင်101က5ရလားဒါမှမဟုတ်ရှင်ဒီကောင်က8ရလားဆိုကြည့်အောင်အဲ့တော့ binary system မှာ101ရဲ့နေရာလိုက်တန်ဖိုးတွေကြည့်အောင်1ရဲ့နေရာလိုက်တန်ဖိုးက1 2 4အဲ့တော့1ရှိတဲ့ကောင်တွေကိုယူလိုက်မယ်4နဲ့1နဲ့4 plus 1ဆိုတော့5ရတယ်မှန်တယ်နောက်တစ်ခုထပ်ကြည့်အောင်နောက်တစ်ခုက1000အဲ့တော့သူတို့ရဲ့နေရာလိုက်တန်ဖိုးတွေပြန်ကြည့်မယ်ဆိုရင်နေရာလိုက်တန်ဖိုးတွေကဒီကောင်က1ဒီကောင်က2ဒီကောင်က4ဒီကောင်က8အဲ့တော့1ရှိတဲ့ကောင်ပဲစဉ်းစားမယ်ဆိုတော့သူ့ရဲ့အဖြေက8မှန်တယ်အဲ့ဒီနည်းနဲ့အလွယ်တကူပြောင်းလို့ရတယ်အဲ့ဒါဆိုလို့ရှိရင်decimal ကိုရော binary ဘယ်လိုပြောင်းမလဲဒီကောင်ကို binary ပြောင်းဖို့အတွက်ကိုစဉ်းစားကြည့်အောင်အဲ့တော့ဆရာတို့ကဏ္ဍတစ်ခုရှိမယ်ထားပါတော့ခုန8ဆိုတဲ့ကဏ္ဍလေးပေါ့အဲ့8ဆိုတဲ့ကဏ္ဍလေးကိုဆရာတို့ပြောင်းမယ် binary ပြောင်းမယ်ဆိုရင်ဆရာတို့လုပ်ရမယ့် procedure ကဘာလုပ်ရမလဲဆိုသူ့ကိုနှစ်နဲ့စားပေးရမယ်အဲ့တော့သူ့ကိုနှစ်နဲ့စားဖို့ဆရာတို့ကြိုးစားမယ်စားမယ်ကဏ္ဍကနှစ်ပြီးရင်ဆရာတို့ကစားပြီးသွားလို့ရှိရင်သူ့ကိုအကျွင်းကိုရေးပေးခဲ့ရမယ်အဲ့တော့နှစ်4လီ8ဖြစ်မယ်ဒါဆိုလို့ရှိရင်အကျွင်းက0ကျွင်းခဲ့မယ်တခါနှစ်နဲ့ပြန်ပြီးတော့ထပ်စားမယ်အဲ့တော့နှစ်နဲ့လီ4ဖြစ်မယ်အဲ့တော့နှစ်နဲ့လီ4ဆိုတဲ့အခါကျတော့အကျွင်းကဒီကောင်ဘယ်လောက်ပဲကျန်မယ်ဆိုတော့ပြတ်တယ်ဆိုတော့0ပဲကျန်လိမ့်မယ်အဲ့တော့ဒီမှာ ဒီမှာ0ပဲကျန်မယ်သူ့ကိုနှစ်နဲ့စားရင်လေ0ပဲကျန်လိမ့်မယ်အဲ့တော့နှစ်တက်လီနှစ် 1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 
binary value အနေနဲ့ပြန်ယူတဲ့အချိန်မှာအနောက်ကနေပြီးတော့နောက်ဆုံးကဏ္ဍကနေစပြီးတော့အကျွင်းကနေစပြီးတော့ယူသွားရမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဟလာဒီကောင်က1 0 0 0ဆိုပြီးရမယ်အဲ့ဒီကောင်ကိုတစ်ခါပြန်ပြီးတော့ပြန်ပြောင်းခြင်းလဲအတူတူပဲ1 2 4 8ဖြစ်တဲ့အတွက်ကြောင့်ဒီကောင်က8ပဲပြန်ရမယ်ဒါက integer ကနေပြီးတော့ဟလာ decimal ဆယ်လီစနစ်ကနေပြီးတော့ပြောင်းတဲ့နည်းတွေဖြစ်တယ်နှစ်နဲ့စားလိုက်ရုံပဲရတဲ့အကျွင်းတွေအကုန်လုံးကိုပြန်ပြီးတော့ရေးလိုက်လို့ရှိရင်ဒီကောင်ကသူ့ရဲ့binary system မှာရှိတဲ့ value ကိုရှာလို့ရမယ်မြင်သာအောင်နမူနာတစ်ခုထပ်ကြည့်ရအောင်ဒီတစ်ခါနည်းနည်းများတဲ့ကဏ္ဍတစ်ခုကိုရှာကြည့်ရအောင်အဲ့တော့မပြတ်တဲ့ကဏ္ဍတစ်ခုပေါ့33ဆိုတဲ့ကဏ္ဍတစ်ခုကိုဆရာတို့ရှာကြည့်အောင်အဲ့33ဆိုတဲ့ကဏ္ဍကိုနှစ်နဲ့စားမယ်ဆိုရင်ဟလာနှစ်တလီနှစ်ဟလာနှစ်6လီ12ဆိုရင်ဒီကောင်ကအကျွင်းတစ်ကျန်ခဲ့လိမ့်မယ်အကျွင်းကတစ်ကျန်ခဲ့လိမ့်မယ်နှစ်နဲ့စားမယ်ဟလာနှစ်8လီ16ပြတ်တဲ့အတွက်ကြောင့်3ညကျန်မယ်အဲ့တော့နှစ်4လီ8ပြတ်တဲ့အတွက်ကြောင့်3ညကျန်မယ်နှစ်နဲ့လီ4ပြတ်တဲ့အတွက်ကြောင့်3ညကျန်မယ်နှစ်တလီနှစ်3ညကျန်မယ်အဲ့တော့ဒီကောင်ကြတော့ထပ်ပြီးစားလို့မရလို့ဆိုတော့ဒီကနေယူလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့အဖြေက1 0 0 0 0 1ဆိုပြီးရကဲအဲ့ကဏ္ဍလေးကိုကြည့်အောင်1 3ည4လုံး1 1 2 3 4 1အဲ့တော့ဒီကောင်းရဲ့တန်ဖိုးကိုရှာခြင်းနဲ့ဆိုရင်1 2 4 8 16 32အဲ့တော့1ရှိတဲ့ကောင်လေးပဲယူလိုက်32နဲ့1နဲ့ဆိုတော့33ရတယ်ဒီနည်းနဲ့ဒါကဒီကဏ္ဍသင်္ချာတွေကိုတစ်ခုနဲ့တစ်ခု unit တစ်ခုနဲ့တစ်ခုကိုပြောင်းတဲ့သဘောဖြစ်တယ်ဒီလောက်ဆိုရင်တော့ဒီသဘောတရားလေးကိုတည်သွားပြီလို့ယူဆတယ်ကဲဒီဘိုင်းကိုပြီးတော့မှ Excel တို့ဘာအောင်လဲပြန်ပြီးတော့ကြည့်ကြမယ်